အားလုံးပဲမင်္ဂလာပါဗျဒီနေ့ကတော့အိမ်မှာ Wi-Fi ရှိုံနဲ့အနည်းဆုံးတစ်လကိုဝင်ငွေ4000ခွဲလောက်ကနေပြီးတော့ကိုလုံးနိုင်တဲ့လောက်ရမယ်ပိုလိုက်အကောင့်ဖွင့်နည်းနဲ့ point ဘယ်လိုရယူရမလဲဆိုတဲ့ဟာလေးကိုအသေးစိတ်ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျရှင်ဆုံး Play Store မှာပိုလိုက်ဆိုတဲ့ဒီ software လေးကို install လုပ်လိုက်ပါမယ်ခင်ဗျအကောင့်ဖွင့်တဲ့နေရာမှာမိမိကပတ်စံရင်းနှီးပြီးတော့အချိန်ပို့ပြီးတော့ပေးနိုင်တဲ့ဝင်ငွေပို့လို့ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့မြန်မာအလံနဲ့ဖွင့်ဖို့ရကိုကြံပြုပါတယ်ဗျမိမိကလုံးတစ်ဖက်နဲ့အချိန်သိမပေးနိုင်ဘူးဆိုရင်တော့နိုင်ငံခြားအလံနဲ့ဖွင့်ဖို့ရကြံပြုပါတယ်ဗျဒီလုံးကျွန်တော်ကြံ VPN ကိုဖွင့်လိုက်ပါမယ်ဗျဒါတခြား VPN တွေလည်းသုံးလို့ရပါတယ်ဗျ Agree and Continue ကိုနှိပ်လိုက်ပါမယ်ဗျဒီမှာ Auto Location ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဂျပန်ကိုထောက်လိုက်မယ်ထောက်ပြီးရင်ကျွန်တော်တို့Tojoဆိုတဲ့ free ရတဲ့ server လေးကို join လိုက်ပါမယ်ဗျဒီနေရာမှာ VPN လေးချိန်တော့ပါပြီဗျရင်တော့ပိုလိုက်ကိုဖွင့်ပါမယ်ဗျကျွန်တော် Gmail နဲ့ဖွင့်ပြမှာဖြစ်တဲ့အတွက်တော့ Gmail ဒီလုံးဝပိုလိုက်အကောင့်မဖွင့်ရသေးတဲ့ Gmail မှာအဆင်ပြေမှာဖြစ်ပါတယ်ဗျ Login with Google ဆိုတာလေးနှိပ်မယ် access ဆိုတာလေးကိုနှိပ်မယ်မိမိအကောင့်တွေဖွင့်ခြင်းတဲ့ Gmail ကိုရွေးပေးပါမယ်Agree and share လေးကိုနှိပ်ပါမယ်ဗျဒီနေရာမှာဂျပန် VPN ကိုဒါသုံးခဲ့တဲ့အတွက် country နေရာမှာဂျပန်ဆိုတာလေးပေါ်နေပါမယ်ဗျနာမည်ကတော့ Gmail နာမည်လေးကိုသူ auto ထည့်ထားပေးမှာဖြစ်ပါတယ်ဗျ profile ဆိုတာလေးနှိပ်ပြီးတော့ confirm ကိုနှိပ်ပါမယ် one UC တဲ့ app ကိုနှိပ်ပါမယ်ဗျပြီးရင် allow ကိုနှိပ်ပါမယ်ဒီနေရာမှာပုံလေးကိုထောက်လိုက်ပါမယ်ဗျဒီနေရာမှာပုံကဘယ်ပုံနေကျွန်တော်တို့တင်လို့ရပါတယ်ဗျဒါပြီးရင်ကျွန်တော်တို့မွေးနေ့လေးရွေးပေးမယ်ပြီးရင် confirm ကိုနှိပ်ပါမယ်ဗျပြီးရင်တော့ကျွန်တော်တို့ကဒါမျိုးသားနဲ့မျိုးသမီးရွေးရမယ့်နေရာမှာဒါမျိုးသားဆိုရင်ကျွန်တော်တို့က point နေမရအောင်ဒါကြောင့်မျိုးသမီးကိုရွေးပါမယ်ဗျဒါပြီးရင်တော့ submit ကိုနှိပ်ပါမယ် okay ဒါဆိုရင်ပွင့်သွားပြီပေါ့နော်ညနာတီးပြဖို့ရအတွက် like ကိုနှိပ်ပါခင်ဗျ Hello photo ကို URL ကိုနှိပ်ပါပြီးရင်ပုံရွေးပြရပါမယ်ဗျဒီနေရာမှာတော့မျက်နှာတီးပြမဲ့သူနဲ့ပုံနဲ့ကတယောက်တည်းဖြစ်ရပါမယ်ဗျ Step 2 certificate ကိုနှိပ်ပါမယ်စဝမ်းလေးလည်မှာမျက်နှာထားပြီးတော့ KPD ဖောက်တယ်လို့ပဲကတ်တွန်းပုံလေးကခိုင်းတဲ့အတိုင်းလိုက်လုပ်ပြရမှာဖြစ်ပါတယ် Nod your head. Good. Shake your head. မိနစ်30အတွင်းမျက်နှာစီစစ်နေပြီဆိုတဲ့စာတန်းလေးပေါ်လာရင်အဆင်ပြေသလောက်ဖြစ်သွားပါပြီဗျကျွန်တော် point ဘယ်လိုယူရမလဲဆိုတာလေးကိုရှင်းပြပေးပါမယ်ဗျဝီဘက်ဆိုတာလေးကိုနှိပ်လိုက်ပါမယ်ကောင်းတိဆဆပွင့်ခြင်းမှာတော့24နာရီအတွင်းမှာ2နာရီလိုက်လွှင့်ခွင့်ရှိပြီးတော့1နာရီကို1000လုံးနဲ့2000ရရှိမှာဖြစ်ပါတယ်ဗျပါတီလည်း2နာရီထိုင်ခွင့်ရှိပြီးတော့1နာရီကို point 800ရမှာဖြစ်ပါတယ်ခင်ဗျဆိုရင်ကျွန်တော်မျက်နှာတီးပြတာအောင်မြင်သွားပါပြီဗျတီးပြတာအောင်မြင်သွားရင်တော့ဒီလိုစာလေးပို့ခဲ့မှာဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့ like ကိုနှိပ်ကြည့်ပါမယ်ဗျဖတ်ထဲရင်တော့ဒီနေရာလေးကိုနှိပ်ပြီးထည့်လို့ရပါတယ်ပြီးရင်အကြောင်းအရာချက်တင်လေးတွေရွေးပြရပါမယ်ပြီးရင်မိမိပြောချင်တဲ့ဟာကိုလည်းဒါရေးလို့ရပါတယ်ခေတ်တက်ပုံချင်းချင်းနေဆိုရင်တော့ကျွန်တော်ဒီမှာထောက်ပြီးတော့ချိန်လို့ရပါတယ်ဗျ Hello a new cover လေးကိုရွေးမယ်ဒီကနေချိန်လို့ရပါတယ်ဗျဒါပြီးရင်တော့ကျွန်တော် go live ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော် live ထဲကိုရောက်သွားပြီပေါ့နော်အတန်းမိမိတန်းပိတ်ချင်နေဆိုရင်တော့ဒါလေးကိုနှိပ်ပါဗျကျွန်တော်နားမယ်ဆိုရင်ဒီချက်ချက်ကလေးကိုနှိပ်ပြီးပါဒါပြီးရင် confirm ဆိုတာလေးကိုနှိပ်ပြီးပါဒါနောက်ထပ် confirm ဆိုတာလေးတက်နှိပ်ပြီးပါတကယ်လွှင့်ပြီဆိုရင်တော့ဒါမျိုးမှောင်နေလို့မရပါဘူးဗျအပြစ်ပေးခံရပါတယ်ဗျ
ပါတီထိုင်မှုရဒီနေရာလေးကိုနှိပ်လိုက်ပါပြီးရင်ဒီပုံမှာတစ်ခုခုကိုကျွန်တော်နှိပ်လိုက်ပါမယ်ဗျရွှေရောင်တရဖူခုံလေးမှာတနားရီထိုင်ရမှာဖြစ်ပါတယ်ဒါဆိုရင်မလွတ်တဲ့အတွက်ကျွန်တော်အောက်ကိုဆွဲပြီးတော့ခုံလွတ်တဲ့နေရာကိုလိုက်ရှာမှာဖြစ်ပါတယ်ဗျဒါဆိုရင်လွတ်တဲ့နေရာလေးကိုထောက်လိုက်ရမှာပဲဗျဒါပြီးရင်ကျွန်တော်အတန်လေးပိတ်ပေးပါမယ်ဗျဒါဆိုရင်ကျွန်တော်ထိုင်ခံပါဦးဗျ confirm ကိုနှိပ်ပြီးတော့နောက်ထပ်လွတ်တဲ့ခုံကိုထပ်ရှာမှာပါဗျဒီမှာလွတ်တဲ့နေရာကိုနှိပ်လိုက်ပါမယ်ဒါပေမဲ့ဒါဆိုရင်သူကခွင့်ပြုချက်ရမှထိုင်လို့ရမှဖြစ်တဲ့အတွက် confirm ကိုနှိပ်ပြီးတော့နောက်ထပ်ထပ်ရှာပါမယ်ဗျโอเคဒါဆိုကျွန်တော်ထိုင်လို့ရပါပြီဗျပြီးရင်တန်လေးပိတ်ပေးပါမယ်ဗျ line နဲ့ပါတီချိန်ပြည့်သွားရင် point ယူတဲ့နည်းကိုဆက်ပြောပြပါမယ်ဗျခြေလေး၃ချက်မှာအနီပြောင်လေးပေါ်နေပါတယ်အဲ့ဒီနေရာလေးကိုနှိပ်လိုက်ပါမယ်ဒါပြီးရင် message ကိုနှိပ်လိုက်ပါမယ်ဗျဒါ income ဆိုတဲ့စာတစ်စောင်လေးကိုနှိပ်လိုက်ပါမယ် go to receipt ဆိုတာလေးကိုနှိပ်ပါဒီပြရောင် receipt ဆိုတာလေးကိုနှိပ်ပြီးယူလိုက်ရမှာပဲဗျနောက်ထပ်တစ်နည်းထပ်ပြပေးပါမယ်ဒါတော့ခုနလိုပဲချစ်လေး၃ချစ်ကိုထပ်နှိပ်ပါမယ် viewer ဆိုတာလေးနှိပ်ပါမယ်ဒါပြီးရင်ကျွန်တော်ကပါတီပြည့်ရဖြစ်တဲ့အတွက်ပါတီကိုနှိပ်ပြီးတော့ receipt ဆိုတာလေးကိုနှိပ်လိုက်ပါမယ်ဗျနောက်တစ်နည်းကတော့ line တိတ်မကောင်းတဲ့အခါယူတဲ့နည်းပေါ့နော်ဒီဘက် viewer ဆိုတာလေးကိုနှိပ်ပါမယ်ဒါပြီးရင် receipt ဆိုတာလေးကိုနှိပ်ပါမယ်အကောင့်တင်မှာပြီးတဲ့ point 2000ကိုရအောင်ယူသိချင်ပါတယ်ဗျ point 1000ကို$နဲ့ညီမျှပါတယ်ဗျဒါကတော့ point ရတဲ့နည်းလမ်းလေးဖြစ်ပါတယ်ကဲ၍အချိန်ထက်ရတယ်ဆိုရင်တော့10:25 မိနစ်လောက်မှစပြီးတော့ live လွှင့်ပြီးတော့2နာရီပြည့်တဲ့အထိတောက်လျှောက်ထိုင်နိုင်နေဆိုရင်ကွာ2000ထပ်ရပါတယ်ဗျနောက်ဗီဒီယိုလေးမှာတော့တကယ်ချင်းတယောက်ဖိတ်ခေါ်တဲ့အခါမှာအနည်းဆုံးမိမိစီကို point 3000ရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုတင်ပြပေးတော့မှာဖြစ်ပါတယ်ဗျကျွန်တော် channel လေးကို subscribe မလုပ်ရသေးရင်လည်းလုပ်ထားပေးဖို့ရမေတ္တာရပ်ခံပါတယ်ဗျ